ရှိဥသောဘုရားသခင်ကျေးဇူးတော်ချီးမွမ်းပါရယ်အားလုံးမင်္ဂလာပါခင်ဗျဒီနေ့တော့သင်အတွက်ဘုရားသခင်၏မှတ်ချက်စကားဆိုတဲ့ကောင်းစဉ်လေးနဲ့ဝင်ငှပ်သွားမှာဖြစ်ပါတယ်ကျမ်းစာမှာကျွန်တော်ဖတ်တဲ့အခါမှာဘုရားသခင်ရဲ့လူတွေကိုဘုရားသခင်ကသူတို့အကြောင်းကိုဖော်ပြပြီးရင်မှတ်ချက်စကားပြောလို့ရှိတယ်ဆိုတာတွေ့ရတယ်ဥပမာအာဒံဆိုရင်တော့ကပောက်ကြံခန်းသုံးမှာဘုရားသခင်ရဲ့စကားကိုနားမထောင်ပဲမယားရဲ့စကားကိုနားထောင်တယ်လို့မှတ်ချက်ပေးတာတွေ့ရတယ်ဒါကိုယောမခန်း9မှာကြည့်တဲ့ခါမှာတော့ဘာပြောလဲဆိုတော့စပိုက်14မှာဘုရားသခင်ပြစ်မှားတယ်လို့ပြောတာတွေ့ရတယ်နော်ပြီးရင်သူ့နောက်ကိုဆက်ကြည့်မယ်ဆိုတော့အဲနောက်ဆိုရင်လည်းကပောက်ကြံခန်း9မှာရှိတယ်ဆုံးလင်တော်သူတဲ့ဘုရားသခင်နဲ့အတူအနှစ်300လုံးလုံးတွာလာတော်သူသူတို့ပြောတယ်တွေ့ရတယ်ပြီးရင်ဒီကပောက်ချန်းအခန်း6ရောက်ရင်တော့နော်ဤအကြောင်းတွေ့ရတယ်နော်ဤလည်းတတိုင်းပဲနော်ဆုံးလင်တော်သူဖြစ်တယ်တဲ့နော်မိမိအမျိုးမှာဖြောက်မှတ်တော်သူဖြစ်တယ်ဘုရားသခင်နဲ့အတူတွာလာတယ်လို့မှတ်ချက်ပေးတာတွေ့ရတယ်ပြီးရင်ကပောက်ချန်းအခန်း22မှာကြတော့အဘိယံကိုဘုရားသခင်ကမှတ်ချက်ပေးလဲဆိုတော့ဘုရားသခင်ကိုကြောက်ရွံ့တော်သူဖြစ်တယ်လို့မှတ်ချက်ပေးတာတွေ့ရတယ်။ပြီးရင်ဒါမှတ်မိသလောက်ပေါ့နော်။တောလျာကျမ်းအခန်း7မှာထင်တယ်။အဲ့ဒါမှာမောရှိကိုကြတော့မြေကြီးသားအပေါင်းတို့ထက်တာ၍နုညံ့တည်မှုတယ်လို့မှတ်ချက်ပေးတာတွေ့ရတယ်။ပြီးရင်ယောဘနော်ယောဘကြတော့လဲဒါဖြောက်မှတ်တဲ့သူဆိုပြီးတော့မှမိကြီးသားသူကြတော့ထူးခြားတော့နော်နောအီကိုကြတော့မိမိအမျိုး၌ဖြောက်မှတ်တယ်စုံလင်းတယ်ရောဘကြတော့မိကြီးသားအပေါင်းတို့ထက်ဖြောက်မှတ်တယ်စုံလင်းတယ်ဘုရားသခင်မှတ်ချက်ပေးတာတွေ့ရတယ်ဓမ္မထက်ကျမ်းမှာဆိုရင်တော့မဿဲခန်း16စာပိုက်19မှာထင်တယ်ပေသူကိုယေရှုခရစ်တော်ကမင်္ဂလာရှိတော်သူလို့မှတ်ချက်ပေးတာတွေ့ရတယ်။ထို့နည်းတူစွာပဲပေါလုကြတော့နှစ်ကောအခန်း7မှာငါကြီးစိုးသည်တင့်ဖို့လောက်ပေ၏လား။အဲလိုမှတ်ချက်ပေးတာတွေ့ရတယ်နော်။ဒါကြောင့်ဒီနေ့တိဖို့ကကျွန်တော်တို့အားလုံးဟာလည်းဘုရားသခင်လူတွေဖြစ်ကြပါတယ်ပေါ့ယုံကြည်သူတွေနော်ဓမ္မသစ်ချမ်းမှာတယ်သူတို့ဖော်ပြတယ်ပေါ့။အဲကြောင့်တင်းနဲ့ကျွန်ုပ်ကိုဘုရားသခင်ကဘယ်လိုပဲဘယ်လိုများမှတ်ချက်ပေးမလဲပေါ့ဓမ္မောင်းကျမ်းကတော့သူမှတ်ချက်ပေးတယ်လို့များစွာရှိသေးတယ်ဟာဟိုဘယင်တွေပေါ့အများတော်အဖြစ်အဲ့ဒီမှတ်ချက်မှာတော့ကောင်းတဲ့မှတ်ချက်တိတ်မတွေ့ရဘူးအေးတေလဘယင်တွေဆိုရင်နော်ကောင်းတဲ့မှတ်ချက်တိတ်မတွေ့ရဘူးအဲ့တော့ယူဒဘယင်တွေမှာတော့ကောင်းတဲ့မှတ်ချက်လေးတွေတွေ့ရတယ်တချို့ဘယင်တွေပေါ့နော်သူတို့တွေ့ရတယ်ဒါကြောင့်ဒီနေ့ကျွန်တော်နဲ့အသက်ဆိုင်ဆုံးဖြစ်မယ်လို့ကျွန်တော်ယူဆတဲ့အရာပေါ့အတင်းတော်ခုနှစ်ပါးကိုပေးတဲ့စာမှာနော်အတင်းတော်ခုနှစ်ပါးကိုဘုရားသခင်ကယေရှုခရစ်တော်ကဘလို့မှတ်ချက်ပေးတယ်လေပေါ့အဲ့ဒါလေးနဲ့ကျွန်တော်တို့အသက်တာကိုဆင်ခြင်ဖို့ဖြစ်ပါတယ်နော်အဲ့တော့အတင်းတော်ခုနှစ်ပါးကဒီနေ့ဘာကိုပုံဆောင်လဲဆိုတော့ကျွန်တော်ယုံကြည်သူနော်ကျွန်တော်ယုံကြည်သူတွေပုံဆောင်ပါယုံကြည်သူခုနှစ်မျိုးလို့ပြောလည်းရပါတယ်เนาะအဲ့တော့ယုံကြည်သူတွေပုံဆောင်တယ်ဆိုလိုတာကတင့်ကိုပုံဆောင်တယ်အဲ့တော့တင့်ကိုပုံဆောင်တဲ့အခါမှာခရစ်တော်ကတင့်ကိုဘယ်လိုများမှတ်ချက်ပြုမလဲကိုယ့်ကိုစစ်ဆေးဖို့ဖြစ်တယ်လိုအပ်ရင်ပြုပြင်ဖို့ဖြစ်တယ်เนาะသူနှစ်တူအဲမှတ်ချက်ကောင်းမယ်လို့ယူဆရင်တော့ကျေတော့ချင်းမွန်းစရာပေါ့เนาะမှတ်ချက်မကောင်းခဲ့ဘူးဆိုရင်တော့ဒီနေ့နောင်တရဖို့ပေါ့ကိုယ့်တက်တော်ကိုပြင်ပြင်ဆင်ဖို့ဒီလိုလေးကျွန်တော်တို့ခွားယူဖို့အတွက်တက်တွန်းလိုပါတယ်ပေါ့ပရမအောင်ဆုံးကတော့ဒီဗျာဒိတ်ချမ်းအခန်းနှစ်နော်ပရမအောင်ဆုံးအတင်းတော်ကအဖက်မြို့မှာရှိတဲ့အတင်းတော်ကိုပေးတဲ့စာဖြစ်ပါတယ်ဒီမှာအပေါ်ပိုင်းမှာတော့သူကောင်းတဲ့အကျင့်လေးတွေဖော်ပြတာတွေ့ရတယ်အဲ့တော့အသေးစိတ်ကျွန်တော်မဖတ်တော့ဘူးဒီနေရာမှာတခုသင်ခန်းစာယူစရာကတော့ယေရှုခရစ်တော်ကအတင်းတော်ခုနှစ်ပါးကိုရေးတဲ့စာကိုဖတ်တဲ့အခါမှာသူဘလို့ဟိုရေးတယ်ဆိုတော့
ပရမအုံးဆုံးမှာသူကသူတို့ရဲ့ကောင်းကွက်လေးတွေကိုအများအားဖြန့်ပြတာတွေ့ရတယ်။ပြီးမှသူကဟိုဒါပေမဲ့လည်းဒါလေးတော့ဒီလိုလေးအားနည်းတယ်။ဆိုပြီးတော့မှနော်ဖော်ပြပြီးတုန်တင်လမ်းပြတာတွေ့ရတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့တွေလည်းလူတစ်ယောက်ကိုနော်လူတစ်ယောက်ကိုပတ်ချက်ပေးတော့မယ်။သုံးဖို့ဆုံးမပက်ပင်မယ်။စသဖြင့်ပေါ့နော်။သုံးဖို့တစ်ခုခုပြောတော့မယ်ပေါ့။ဆိုရင်မှတ်ချက်စားတစ်ခုခုပြောတော့မယ်ဆိုရင်ပရမအုပ်ဆုံးသူ့ရဲ့ကောင်းကွက်လေးတွေကိုအစဉ်အရင်ဆုံးချီးမွမ်းတက်ဖို့လိုတယ်ပေါ့ယေရှုကနိလန်ပေါ့နော်။ပြီးမှသာလဲအရင်ကောင်းတယ်ကွယ်တိတ်ကောင်းတယ်ကွယ်ဒါပေမဲ့လေဒါလေးတော့ဒီလိုရှိတယ်။အဲဒါယေရှုခရစ်တော်ရဲ့နိလန်လေးပေါ့အတူယူစရာနော်။အဲ့တော့ဒီမှာလဲ if အသင်းတော်အပေါ်ပိုင်းမှာကောင်းတာလေးတွေကောင်းတာလေးတွေချီးကျူးထားတယ်နော်စပိုက်လေးမှာတော့တုတ်တော်လဲနော်တုတ်တော်လဲတင်းနေရှူးစွာသောချစ်ချင်းမြတ်တာရော့ပြီဟုတင်လိုက်အပြစ်တင်စရာရှိပြောတာတွေ့ရတယ်အဲ့တော့ဓမ္မမိတ်ဆွေဒီနေ့တင်ဟာအစ်သက်တင်းတော်ကဲ့သို့နော်ကောင်းသောအချက်တွေကိုကျင့်တော်သူဖြစ်ပါသလားကောင်းပါတယ်ဒါပေမဲ့အစ်သက်တင်းတော်ကဲ့သို့ပါလေရှိဥ်စွာသောမြစ်တာရော့နေသလားအဲ့ဒါလေးကိုကိုပြန်လဲစစ်ဆေးပါရှိဥ်စွာသောမြစ်တာဆိုတာကတော့သင်ကယ်တင်ခြင်းရတဲ့နေ့မှာဘုရားသခင်ဘလောက်ချစ်ခဲ့တယ်ဘုရားတွတ်ဆွင့်အရာရာကိုငါပါလုပ်မယ်ဆိုမှနော်ဆုံးဖြတ်ခဲ့တဲ့အရာတွေအဲ့ဒါတွေဘလောက်ရော့သွားပြီလဲဒီချိန်မှာနော်ဒါလေးကိုပြန်လဲစစ်ဆေးဖို့ဖြစ်တယ်ဒီမှာတော့နောင်တရဖို့အတွက်တိုက်တွန်းပါတယ်ရှိဥ်စွာသောမြစ်တာရော့ရင်တော့နောင်တရပါပြန်ပြီးတော့မှနော်ဒီနှုတ်ကပတ်တော်အားဖြင့်ရှိဥ်စွာသောမြစ်တာပြန်ရှိဖို့အတွက်နော်ကိုယ့်ကိုယ်ပြန်တည်ဆောက်ပါလို့ခေါင်းအားပေးချင်ပါတယ်နံပါတ်1အသင်းတော်ကတော့နော်သမုရဏမြို့မှာရှိတဲ့အသင်းတော်ပေါ့ဒီမှာတော့လည်းနော်အတူတူပါပဲအပေါ်ပိုင်းမှာတော့အသင်းအကျင့်ကျင့်ချင်းဒုက္ခခံခြင်းဆင်းရဲခြင်းကိုငါသိတုတ်တော်လဲတင်းသည်ကြွေဝပြည့်စုံခြင်းရှိ၏ကဲသူ့ရဲ့မှတ်ချက်ကြတော့ပါလေကြွေဝပြည့်စုံခြင်းရှိတယ်နော်အကျင့်ကျင့်နဲ့ဆင်းရဲခံတယ်ဒုက္ခခံတယ်ဒါမှမဟုတ်ကြွေဝပြည့်စုံတယ်တဲ့အဲ့ဒါဆိုရင်ဒီနေ့ကျွန်တော်ပြောပြောနေတဲ့ကြွေဝပြည့်စုံခြင်းနဲ့ယေရှုခရစ်တော်ပြောတဲ့ကြွေဝပြည့်စုံခြင်းကမတူဘူးနော်မတူဘူးသူကလောကီမှာမြင်ရတဲ့စီးစိမ်ဥစ္စာတွေမဟုတ်ဘူးဖြစ်နေတယ်ဟုတ်နော်အဲ့ဒါနဲ့ပတ်သက်လို့ရှင်ပေါ်လို့ကပြောတယ်လေငါတို့ဒီရဆင်းရဲသောသူကဲ့သို့ဖြစ်တော်လဲသူသူဘာကိုယက်တက်စေသောသူဥစ္စာတစ်စုံတစ်ခုမြမရှိသောသူကဲ့သို့ဖြစ်တော်လဲနော်အလုံးစုံတို့ကိုပိုင်ဆိုင်သောသူဒီလိုမျိုးပြောသလိုပဲဖြစ်တယ်ဒီကျေဝချင်းကြတော့နော်အဲအဲ့ဒါမှာဒီအသင်းတော်ကြတော့မှတ်ချက်ကောင်းတယ်သူကအောက်ပိုင်းမှာတော့တစ္ဆာစောင့်ဖို့ပေါ့နော်အဆုံးတိုင်အောင်တည်ကြည်ဖို့အဲ့ဒါဆိုရင်ပါလေအသက်တရဖူရမယ်ဆိုတော့မှသူခွာပေးထားတာတွေ့ရတယ်နော်ပြီးရင်နောက်အသင်းတော်တစ်ပါးကတော့ပေရဂန်မြို့မှာရှိတဲ့အသင်းတော်ပေါ့နော်ပေရဂန်မြို့မှာရှိတဲ့အသင်းတော်လည်းအပေါ်ပိုင်းမှာဒီလိုပဲချီးကျူးထားတဲ့စာရန်ရာဇပလင်အယက်တိဟူသောတင်းနေရအယက်ကို၎င်းငါသည့်စာရန်နေရအယက်၌တင်းတို့တွင်အသေးတတ်ချင်းကိုခံရသောအန်တီပါတီနော်အန်တီပါဆိုတဲ့လူကနော်တပါအမျိုးသားတွေမှာအရေဆုံးအသက်ခံရတဲ့ယေရှုခရစ်ကြောင့်သူတို့အသင်းတော်ပေါ့နော်စသဖြင့်သူကချီးကျူးထားတယ်အောက်ပိုင်းလေးမှာတော့ဘာပြောလဲဆိုတော့သူကစာပိုက်14နော်15မှာဘာပြောလဲဆိုတော့သူကဒီဘာလန်နော်သူကဘာလန်ရဲ့အယူဝါဒကိုလိုက်တဲ့သူရှိတယ်ပြီးရင်နီကောလိုက်အယူဝါဒလိုက်တဲ့သူရှိတယ်ဒီလိုအပြစ်တင်စရာရှိတယ်ပေါ့နော်အားရကြောင့်နောင်တရပါသတိပေးတာတွေ့ရတယ်အဲ့တော့ဘာလံရဲ့အယူဝါဒရှိတဲ့သူဆိုတာကတော့ဘာလဲလို့ပြောနေဘာလံကနော်သူကငွေချင်းနောက်တော့လိုက်တော့သူလော်ကီစီးစိန်နောက်တော့လိုက်ပြီးဟောဒီနေ့အဲလူတွေကိုလွဲမအောင်လုပ်တဲ့သူဖြစ်တယ်နော်ဒီလိုမှတ်ချက်ရှိနေတယ်ပြီးရင်နီကောလာလည်းဘာပြောလဲဆိုတော့စာပတ်15မှာတော့ထိုအယူနဲ့သဘောတူသောနီကောလာလူပြောတာတွေ့ရတယ်ပေါ့အဲ့တော့နီကောလာလည်းဘာလာနဲ့မထူးမခြားနာဖြစ်တယ်ပေါ့နော်ဒီစီစဉ်တတ်မှတ်ခြင်းကြောင့်လူတွေလမ်းလွဲစေတော်သူနော်ကိုကိုယ်တိုင်လည်းလမ်းလွဲတော်သူနော်ဒီလိုဖြစ်တယ်ပေါ့ဒါကြောင့်ဒီနေ့ဒီနေရာမှာလည်းကျွန်တော်တို့နော်ဓမ္မမိတ်ဆွေအနေနဲ့သင်ဟာဘာလာတို့နီကောလာတို့ကဲ့သို့ဒီလောကီစီစဉ်ကိုတတ်မှတ်ပြီးတော့မှကိုကိုယ်တိုင်လည်းအ
လိုတော့လမ်းကလွဲပြီးသူတပားကိုလည်းလွဲစီတော့သူများဖြစ်နေသလားပေါ့ဒါလို့ဖြစ်ရင်တော့နောင်တရပါလို့ဒါလို့တိုက်တွန်းတာတွေ့ရတယ်နော်နောင်တမရရင်တော့ဆိုပြီးတော့ warning လေးလည်းရှိပါတယ်ဒါတော့ကိုယ့်ကိုသိစိတ်ဖတ်ပါပေါ့နော်နောက်တစ်ခုကတော့တော်ရီရာမြို့နဲ့ရှိတော့အတင်းတော်ပေါ့ဒီအတင်းတော်လည်းအပေါ်ပိုင်းမှာဒီလိုပဲချီးကျူးတယ်ဘုရားသခင်ကနော်အောင်ကောင်းကောင်းတယ်ကြံဖန်ပြီးတော့မှကောင်းတာလေးကိုအရင်ချီးကျူးတယ်နော်ချီးကျူးတယ်ပြီးမှမှတ်ချက်စကားပြောတာနော်အဲ့တော့အဲ့မှာလဲစာပိုက်20ပဲကျွန်တော်နော်ရှင်းပြချင်တယ်ပေါ့ဒီမှာတော့တော့ဘာပြောလဲဆိုတော့တော်တော်လဲငါ့အစီခံကျွန်တို့ဒီမတရားသောမိထုံကိုပြုစေခြင်းက၎င်းယုတ်ထုရှိမှာပူဇော်သောရစ်ကောင်ကိုစားစေခြင်းက၎င်းပရောဖက်မဟူ၍ကိုကိုခေါ်တော်တင်းခင်မွန်ယေဘေလသည်တွင်တင်၍မှားယွန်းစေသောအခွင့်ကိုတင်သည်ပေးသောကြောင့်တင်နဲ့အပြစ်တင်စရာရှိ၏ပြောတာတွေ့ရတယ်ဒါအာဟမင်းနဲ့ယေဂျီလယေဇဘေလပုံစံတော့ဥမာပေးတာပေါ့အတိကတော့ဗာလဲပြောရင်တော့လွဲမားတဲ့ပရောဖက်တွေနော်ရှိတယ်ပေါ့အဲ့ဒါကိုဟိုမစစ်ဆေးဘူးအဲ့လွဲမားတဲ့ပရောဖက်နဲ့ပေါင်းဖော်တယ်နော်ဒီလိုပြောတာတွေ့ရတယ်ဒါကြောင့်ဒီနေ့ကျွန်တော်လဲနော်တော်တော်များများကပရောဖက်နောက်ကိုလိုက်ကြတယ်ပေါ့ဘယ်လိုလဲမသိဘူးဖះနဲ့ကိုနဲ့ဟာလာဓာတ်ရစကားပြောလို့ရရနေရသားနဲ့အဲ့ဒီဖက်ကိုအာမထည့်ပဲနဲ့နော်ပရောဖက်တွေနောက်ကိုလိုက်တယ်ပေါ့ဒီပရောဖက်တွေမရှိတော့ဘူးလို့ပြောချင်တာမဟုတ်ဘူးပေါ့နော်အဲ့တော့ဘယ်ရင်မင်းရဲ့ပုံစံမျိုးဖြစ်ဖြစ်နေတယ်ကျွန်တော်ခရစ်ယာန်တချို့ကလေနော်ဘာဖြစ်လာမလဲဘယ်လိုဖြစ်လာမလဲဆိုပြီးတော့မှလေအဲ့တော့ဖះကိုမေးမဲ့စားဘာမှမဟုတ်ဘဲနဲ့လဲပါလေဒီ prophet တွေလိုက်တဲ့ခါမှာအဲ့တော့အရေးကြီးတာကပါလေလိုက်တာပြဿနာမဟုတ်ဘဲနဲ့လွဲမားတဲ့ prophet man မခွဲခြားဘူးနော်ယေဇဗေလကအဲ့လို prophet သူ့မှာဘယ်လောက်လဲ900လာမသိရှိပရမ450တက်တယ်နောက်တစ်ခါ400ကျန်သေးတယ်အဲ့လိုမျိုးသူတို့ရဲ့လွဲနေတဲ့အတိုင်းလိုက်တယ်ယေဇဗေလကိုသူကဥမာပေးတာချိန်တော့ဒါပြောမယ်ဆိုရင်ဒီမိတ်ဆက် prophet ဆိုတော့အစကတည်းကဘုရားရဲ့ဝိညာဉ်မဟုတ်ဘူးနော်စာရမဏေဝိညာဉ်ရတဲ့သူတွေဖြစ်တယ်ပေါ့နော်ဒီလိုမျိုးသူတို့ကိုသွားပေါင်းနေတယ်မစစ်ဆေးဘူးနော်ဆိုပြီးတော့မှမှတ်ချက်ပေးတာတွေ့ရတယ်သူ့ကိုလည်းနောင်တရဖို့တိုက်တွန်းတာတွေ့ရတယ်နော်အားကြောင့်တင်ဟာဒီလိုမျိုးပေါ့ဒီ prophet ကတကယ်ဘုရားသခင် prophet ဘုရားသခင် prophet မှာတောင်းမှပါလေလိန်တက်တဲ့ prophet ရှိတယ်ခုနလာပါလေရှိသေးတယ်သူငွေလိုတာနဲ့နော်သူများအကြိုက်အကြံကောင်းညံကောင်းပေးလိုက်တာလွဲအောင်ပေးတာနော်အဲ့ဒါမျိုးလည်းရှိတတ်တယ်အဲ့ဒါတောင်မှကျွန်တော်တို့သိဖို့လိုတယ်စစ်ဆေးဖို့လိုတယ်ပေါ့အဲ့ဒါကြောင့်ဒီနေ့ထိုထက်မပိုင်တော့ဘုရားသခင်မှတ်ချက်ကတော့တိတ်မကောင်းဘူးကွနောင်တရမယ်ပေါ့နော်နောက်တစ်ခုကတော့သူကဘာအတင်းတော်လဲဆိုရင်တာရိမျိုးနဲ့ရှိတော့အတင်းတော်အကြောင်းတွေ့ရတယ်အဲ့တော့ဒါလေးတော့အပေါ်ပိုင်းမှာပါတယ်ထင်တယ်မှတ်ချက်ကတင်ဒီအသက်ရှင်ရှိတော်လဲတေလက်နေဒီကိုငါတိဒါမှတ်ချက်စကားနော်အပေါ်ပိုင်းမှာပါတယ်သူကချီးကျူးတဲ့စကားတော့မတွေ့ရဘူးထင်တယ်နော်ဒီလိုတွေ့ရအသက်ရှင်ရှိတယ်ပေါ့ဒီနေ့ကျွန်တော်တို့ယုံကြည်သူတွေနော်အော်အသက်ရှင်ရှိတယ်ဆိုတာကတော့ဗာလေဖယောင်းဝတ်တွေတော့လုံနေတာပဲဟုတ်နော်ပါဝင်နေတာပဲဖယောင်းဝတ်တွေမှာလေအသက်ရှင်တယ်လို့နဲ့ဒါပေမဲ့သူ့ရဲ့အသက်တာမှာလက်တွေ့မှာကျတော့ဘာမှတူပွားခြင်းမရှိဘူးပုံသက်တည်မရှိဘူးပေါ့။ဥမာအပင်တပင်ကိုကြည့်လိုက်လေ။အပင်တပင်ရှင်တယ်ဆိုရင်နော်ရှင်ဟန်ရှိတယ်ဆိုတာအရွက်တည်းအခက်လက်လီတော့ရှိနေတာပဲ။ဒါပေမဲ့ဘာမှမတည်ဘူးပေါ့။နော်အဲ့ဒါတည်နေတယ်။အတူတူပဲပေါ့။ဒီပုံစံကျွန်တော်ခရစ်ယာန်သက်တာ။နော်ဒါဆိုရင်တော့ဘာလို့ဖို့လို့လဲ။အဲ့မှတ်ချက်ကိုရရင်နောင်တရဖို့ဖြစ်ပါတယ်ပေါ့။နောက်တစ်ခုကတော့ဖိလိဒီလမြို့မှာရှိတဲ့အတင်းတော်နော်ဒါကြတော့သူကအကုန်လုံးမချက်ကောင်းနေပဲရှိတယ်ဘုရားသခင်နော်မချက်အစိုးတစ်ခုမှမရှိဘူးဆိုတာတွေ့ရတယ်သူအဲ့မချက်ထဲမှာတင်တဲ့အနည်းငယ်သောခွန်အားရှိတဲ့ငါ့နှုတ်ကပတ်တော်ကိုရှောင်ရှောက်ပြီးဒီလိုမျိုးပြောတာတွေ့ရတယ်ပြင်စုတရဖို့လဲရမယ်လို့ချီးကျူးတာတွေ့ရတယ်နော်ဒါကြောင့်ဒီနေ့နော်ဒီလိုအသက်တာမျိုးကိုမှရှိတော့ကျေတော့ချင်းမွန်းပေါ့ကျေတော့ချင်းမွန်းမှာအရေးချင်းဆုံးကပါလေမပိတ်နိုင်တဲ့တကောင်မင်းရှင်မှာငါဖွင့်မယ်တဲ့ကြည့်နော်ဖွင့်မယ်တဲ့ဘာဖြစ်လို့လဲ
အနည်းငယ်တော့ခွန်အားရှိတာနဲ့ခွန်အများကြီးမရှိနေပါသေးနည်းနည်းရှိနည်းနည်းနှုတ်ပေါ်တော့ရှောင်ရှောက်ပါဒီလိုမျိုးနော်တိုက်တွန်းတာတွေ့ရတယ်ဆက်ပြီးအောက်ပိုင်းပါလေနော်ပြင်လဲမယုတ်ယော့သွားဖို့အတွက်နော်စုံစမ်းကာလမှာလဲနော်စိတ်မပြတ်ဖို့အတွက်သတိပေးတာတွေ့ရတယ်နော်ဆက်ပြီးတော့မှနော်ဒီမှတ်ချက်ကောင်းလေးတွေကိုဆက်ထိန်းဖို့ပေါ့ဒီလိုပေးတာပြောတာတွေ့ရတယ်ပေါ့နော်နောက်တင်းတော်တစ်ပါးကတော့ဘယ်တင်းတော်လဲဆိုရင်တော့ဒါနောက်ဆုံးခုနှစ်ပါးမြောက်အတင်းတော်ပေါ့နော်လောတိကိမြို့မှာရှိတဲ့အတင်းတော်အကြောင်းကိုတွေ့ရတယ်ဒီမှာတော့သူချီးကျူးတဲ့စကားကိုမတွေ့ရဘူးနော်တင်းဒီအေးမို့အပူမဟုတ်ဒီကိုငါတိအေးချင်းဖြစ်စေပူချင်းဖြစ်စေတခုခုငါအလိုရှိထို့သောအေးမို့အပူမဟုတ်နွေးရုံသာရှိသောကြောင့်ငါ့ကတွန်းဒီတင့်ကိုထွေးလို့ပြီတင်ကလည်းငါသည်ဥစ္စာရက်တိုက်ဘာနာများကိုစီးပူးပြီတစုံတစ်ခွမြအလိုမရှိပြောဆို၍ကိုယ်တိုင်ပင်ပန်းခြင်းတနာပွေဖြစ်ခြင်းစင်ရခြင်းမျက်စိကန်းခြင်းအဝတ်ချီးရှိခြင်းကိုမသိပါတကားအဲဒီမှာတော့ဒီယုံကြည်သူကြတော့ဟာလာဘုရားသခင်ရဲ့မှတ်ချက်ကလုံးဝကောင်းတာမတွေ့ရဘူးဆိုတော့တွေ့ရတယ်နော်ဘာလို့လဲဆိုတော့သူ့တသက်ကဟိုမရောက်ဒီမရောက်ဖြစ်နေတယ်နော်ဟိုညောင်းဒီရောက်အေးလည်းမဟုတ်အပူလည်းမဟုတ်ဒီလိုဖြစ်နေတယ်ဒါပေမဲ့သူ့ကိုသူကြတော့ပါလေရတတ်တော့သူဖြစ်နေပြန်ရောဝိညာဉ်ရမှာတော့အေးမဟုတ်အပူမဟုတ်လောကီရမှာကျတော့ရတတ်တယ်နော်ချမ်းသာတယ်ကြွယ်ဝတယ်ကောင်းကြီးတွေရတတ်တဲ့သူဖြစ်ပြန်ရောပိုက်ငွေနော်ရတတ်တော့သူဖြစ်ပြန်တယ်အဲ့တော့ဒါပေမဲ့ဟိုယေရှုပြောတဲ့တထေးအကြောင်းလေယနေ့ပင်သင်ဝိညာဉ်ကိုရုပ်သိမ်းမယ်မင်းဥစ္စာဘယ်သူပိုင်မလဲဆိုတာဟာလေစီးတဲ့ရှိပြီးတော့မှဘုရားခင်ရှိမှာစင်ရဲတော်သူဖြစ်နေတယ်နော်ရတတ်တယ်ချမ်းသာလောကီစီးစိမ်နဲ့ပတ်သက်လာရင်တော့ချမ်းသာကြွယ်ဝတယ်ဒါပေမဲ့ဘုရားသခင်အမြင်မှာ तू ဆင်းရဲနေတယ်တဲ့ဆင်းရဲနေတယ်သူလိုပြောတာတွေ့ရတယ်နော်သူ့ကိုကြတော့လဲဘာလို့ခံလဲအသေးစိတ်တော့မဖတ်တော့ကိုယ့်ကိုဖတ်စေကြည့်ပါဖတ်ကြည့်ပါစာပိုက်20မှာတော့နောင်တရဖို့တိုက်တွန်းတာတွေ့ရတယ်နော်ဒါကြောင့်ဓမ္မမေဆွေဒီနေ့ဒီနှုတ်ဘတ်တော်အားဖြင့်ကိုယ့်တက်တာကိုကိုယ်လည်းပြန်လဲဆက်ဆေးပါဒီဘုရားသခင်အသိဟောပါမှတ်ချက်ပေးမလဲကောင်းသောမှတ်ချက်ပေးတယ်လို့ကိုယ့်ကိုယုံကြည်ရင်တော့ကျေတော့ချင်းမောမှာဆက်ပြီးတော့မှตาวิคุณน่ะมัจฉะก้าวยาได้ตัวนั้น2ป้าရှိတယ်သူတို့ကိုนองဟိုဆက်ပြီးတော့มาတောက်လျှောက်တီကြည်ဖို့အတွက်တိုက်တွန်းတာတွေ့ရတယ်เนาะအဲ့ဒါရင်တီကြည်ပြီးတီကြည်ပါเนาะအဲ့ဒါဆိုရင်สุตตรภูริยะမယ်ပြောတော့တွေ့ရတယ်အကေရမြန်မัจฉะမကောင်းတော့ဘူးငါသက်တာကတော့ဘုရားသခင်ပြစ်တင်ခြင်းခံရနိုင်တယ်လို့ကိုယ့်ကိုယုံကြည်တယ်ဆိုရင်တော့ဒီနေ့นองတရပါတိုက်တွန်းခြင်းပါတတွချင်ပါလေเนาะဒါမှသာလင်တင်ဟာမှတ်ချက်ကောင်းပြန်ရမှာဖြစ်တယ်ပေါ့ကောင်းကင်ဘုံရောက်ရင်စုရမှာဖြစ်မယ်ဒီလောကမှာလည်းလူတွေအတွက်เนาะပုံသက်တေကောင်းပြနိုင်တော့သူဖြစ်ခြင်းအဖြစ်တင်အဖြစ်လူတွေယေရှုဘုရားသခင်ကိုသိရှိလာကြလိမ့်မယ်เนาะဒီလိုဖြစ်ဖို့တင်ကိုလောကမှာဘုရားသခင်ထားနေသေးတယ်လို့ကျွန်တော်သတိပေးနေနေကုန်းချုပ်ပါတယ်ဘုရားသခင်နေတင်တို့အားလုံးကိုအထူးကောင်းချီးပေးပါစေတော့အာမင်